အားလုံးမင်္ဂလာပါနော်လီမန်ချန်နယ်ကနေပြန်လည်ကြိုဆိုပါတယ်ဒီကနေ့ကျွန်တော်မျှဝေပေးသွားမယ့်အကြောင်းအရာလေးကတော့ရှောက်ရွက်ရဲ့အကျိုးအာနေသင့်ဆက်ရှိမျိုးအကြောင်းပဲဖြစ်ပါတယ်ရှောက်ရွက်ရဆိုရင်လည်းကျွန်တော်တို့တွေစားသုံးနေကြတဲ့အစားအစာတွေထဲကအမျိုးအပါဝင်ဖြစ်ပြီးရှောက်ရွက်ကိုအတုပ်တွေဟင်းလျာတွေနဲ့ဟင်းကျူတွေထဲမှာထည့်သွင်းစားသုံးကြသလိုတချို့ကလည်းယနေ့ခြံထဲကိုထည့်တောက်တတ်ကြပါတယ်ရှောက်ရွက်ကိုအစိမ်းစားပေးခြင်းကပုံမထိရောက်တဲ့အကျိုးကျေးဇူးတွေကိုရရှိစေတယ်လို့သိရပါတယ်။ဒါဆိုရင်ရှောက်ရွက်ကိုဘလို့နေရာတွေမှာအသုံးပြုလို့ရပြီးတော့ခန္ဓာကိုယ်ကိုဘလို့အကျိုးကျေးဇူးတွေပေးစွမ်းနိုင်တယ်ဆိုတာကိုကျွန်တော်တို့တွေလေ့လာကြည့်ကြရအောင်။နံပါတ်1ခေါင်းကိုက်ခြင်းကိုပျောက်ကင်းစေခြင်း။ခေါင်းကနေတဲ့အခါရှောက်ရွက်ကိုရေနွေးစုစုထဲမှာဆက်မနဲ့ခတ်စိမ့်ပေးပြီးရင်ရလာတဲ့အရေကိုတောက်သုံးပေးခြင်းအားဖြင့်ခေါင်းကိုက်ခြင်းကိုပျောက်ကင်းစေပြီးတနေ့နှစ်ခွက်ပုံမှန်တောက်သုံးပေးမယ်ဆိုရင်လည်းခေါင်းတစ်ချမ်းကိုက်ခြင်းဝေဒနာကိုတတ်တာပျောက်ကင်းစေတယ်လို့သိရှိရပါတယ်။နံပါတ်2ပန်းနိုင်ရင်ကျက်ယောဂကိုတတ်တာစေခြင်း။ပန်းနိုင်ရင်ကျက်ယောဂရှိသူတွေအနေနဲ့လည်းရှောက်ရွက်ကိုပုံမှန်စားသုံးပေးခြင်းအားဖြင့်ပန်းနိုင်ရင်ကျက်ဝေဒနာကိုတတ်တာစေတယ်လို့သိရှိရပါတယ်။နံပါတ်3အာယုန်ကြောကိုကျန်းမာစေခြင်း။ရှောက်ရွက်မှာစိတ်ကိုတည်ငြိမ်စေပြီးအာယုန်ကြောတွေကိုကျန်းမာစေနိုင်တဲ့အာနိသင်ရှိတာကြောင့်ရှောက်ရွက်ကိုပုံမှန်စားသုံးပေးခြင်းအားဖြင့်အာယုန်ကြောတွေကိုကျန်းမာစေနိုင်ပြီးအာယုန်ကြောနဲ့ပတ်သက်တဲ့ယောဂဝေဒနာတွေကိုလည်းတတ်တာစေပါတယ်။နံပါတ်4အစာခြေစနစ်ကိုအားကောင်းစေခြင်း။ရှောက်ရွက်ကိုစားသုံးပေးခြင်းအားဖြင့်ရှောက်ရွက်မှာပါဝင်တဲ့အာဟာရဓာတ်တွေဟာအစာခြေစနစ်ကိုအားကောင်းစေပြီးဝမ်းချုပ်ခြင်းမှာကင်းဝေးစေကာဝမ်းမန့်စေနိုင်ပါတယ်။နံပါတ်5နှစ်ချိုက်စွာအိပ်ပျော့စေခြင်း။ညဘက်အိမ်မပျော်တဲ့သူတွေအတွက်လည်းရှောက်ရွက်ဟာအစွမ်းထက်တဲ့သဘာဝဆေးတစ်မျိုးဖြစ်တာကြောင့်ရှောက်ရွက်ကိုစားသုံးပေးခြင်းအားဖြင့်ညဘက်တွေမှာနှစ်ချိုက်စွာအိပ်ပျော့စေတယ်လို့သိရှိရပါတယ်။နံပါတ်6အသက်ရှူလမ်းကြောင်းဆိုင်ရာဝေဒနာများကိုတတ်တာစေခြင်း။ရှောက်ရွက်ကိုစားသုံးပေးခြင်းအားဖြင့်လည်းအသက်ရှူလမ်းကြောင်းဆိုင်ရာဝေဒနာတွေကိုတတ်တာပြောက်ကင်းစေနိုင်တယ်လို့သိရှိရပါတယ်။နံပါတ်9ပိုးသက်ဆေးအဖြစ်အသုံးပြုနိုင်ခြင်း။အနာတွေပြက်ရှားဒဏ်ရာတွေနဲ့အနာစိမ်းတွေဖြစ်တဲ့အခါမှာအနာကိုပိုးဝင်ကူးစက်တာမျိုးမဖြစ်စေဖို့အတွက်ရှောက်ရွက်ကိုရေဆင်အောင်ဆေးပြီးတက်တူရည်ပြုလုပ်ပြီးတော့အနာကိုဆော့ပေးလို့ရပါတယ်ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe ဆိုတဲ့အနီအောင် button လေးကိုနှိပ်သွားပေးကြဖို့လဲတောင်းဆိုပါတယ်ဗီဒီယိုအသစ်တင်တိုင်းအချိန်နဲ့တပြေးညီသိရှိဖို့အတွက်ဘေးနားက note ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးလို့ရပါတယ်နံပါတ်၈အစင်မြေရောင်ရမ်းခြင်းကိုတတ်တာစီခြင်းရှောက်ရွက်ကိုပုံမှန်စားသုံးပေးခြင်းအားဖြင့်အစင်မြေရောင်ရမ်းခြင်းနဲ့အကျောချင်းတွေရောင်ရမ်းနိုင်ခြင်းကိုလည်းတတ်တာစေနိုင်တယ်လို့သိရှိရပါတယ်နံပါတ်၉နှလုံးယောဂကိုတတ်တာစီခြင်းရှောက်ရွက်ကိုပုံမှန်စားသုံးပေးခြင်းအားဖြင့်ရှောက်ရွက်မှာပါဝင်တဲ့အာဟာရဓာတ်တွေဟာနှလုံးယောဂကိုတတ်တာစေတယ်လို့သိရှိရပါတယ်နံပါတ်၁၀ကင်ဆာယောဂကိုကောက်ွယ်ပေးခြင်းရှောက်ရွက်ကိုတပတ်ကို3ချိန်4ချိန်လောက်ပုံမှန်စားသုံးပေးခြင်းအားဖြင့်ရှောက်ရွက်ဟာခန္ဓာကိုယ်ထဲမှာကင်ဆာဆဲတွေကိုမကြီးထွားနိုင်အောင်ကူညီပေးတဲ့အတွက်ကင်ဆာယောဂကိုကြိုတင်ကောက်ွယ်ပြီးသားဖြစ်စေပါတယ်။နံပါတ်7မအီမတာဖြစ်ခြင်းကိုတတ်တာစေခြင်းခန္ဓာကိုယ်ပင်ပန်းနွမ်းတဲ့ခြင်းအစာများပြီးမအီမတာဖြစ်ခြင်းနဲ့အော့အန်ခြင်းတွေဖြစ်နေတဲ့အခါမျိုးမှာရှောက်ရွက်နှုတ်နှုတ်ကိုရေစင်အောင်ဆေးပေးပြီးဝါးစားပေးခြင်းဖြင့်ဆူပါဝေဒနာတွေကိုတတ်တာပြောက်ကင်းစေတယ်လို့သိရှိရပါတယ်။နံပါတ်12ဝမ်းသွားခြင်းကိုတတ်တာပြောက်ကင်းစေခြင်း။ဝမ်းပိုက်အတွင်းနေရာထိုင်ရတာမကောင်းတဲ့အခါတွေနဲ့ဝမ်းသွားနေတဲ့အခါမျိုးမှာရှောက်ရွက်နှုတ်နှုတ်လေးကိုဝါးစားပေးလို့ရတယ်လို့ရှောက်ရွက်ပြုတ်ရည်ကိုတတ်တုံပေးခြင်းဖြစ်လေ။အဆူပါဝေဒနာတွေကိုတတ်တာပြောက်ကင်းစေတယ်လို့သိရှိရပါတယ်။နံပါတ်13အစီကြာဘိုက်ချက်စေခြင်း။အဝါလွန်သူများအစီပိုပြီးဘိုက်ခေါက်ထုနေတဲ့သူတွေအနေနဲ့ရှောက်ရွက်ကိုအသုံးပြုပြီးအစီကြောက်ဘိုက်ချက်စေတဲ့နည်းလမ်းလေးကိုမျှဝေပေးခြင်းပါတယ်။ပြုလုပ်နေလေးကတော့ပလင်းလော့တစ်လုံးထဲမှာရှောက်ရွက်အရင့်၉ရွက်သို့မဟုတ်၁၁ရွက်နဲ့တကြားစပွဲတွန်စွန်၃စွန်ထည့်ပေးပြီးပလင်းထဲကိုရေချဲ့အေးသို့မဟုတ်ရေတက်အပြည့်ဖြစ်ပေးပြီးလုံအောင်ပိတ်ပေးပြီးတော့နေပူထဲမှာ၉ရွက်နည်းလမ်းပေးရပါမယ်။၉ရွက်ပြည့်တဲ့အခါမှာဆေးရည်ပလင်းကိုလှုပ်ပေးပြီးတစ်ဖက်ရည်ချမ်းပကန့်လုံးတစ်ဝက်ခန့်ကိုမနက်တစ်ချိန်ညတစ်ချိန်တောက်သုံးပေးခြင်းဖြင့်တစ်လနှစ်လအတွင်းမှာအသားရည်စစ်ပြီးအစီကျဘိုက်ချက်စေတယ်လို့သိရှိရပါတယ်။နံပါတ်14အသည်အစီဖုံးခြင်းကို
ကုနာကနံပါတ်7မှာဖော်ပြခဲ့တဲ့နည်းလမ်းအတိုင်းရှားရွက်စင်ရီလက်ဖက်ရည်ကျန်ပကံလို့တဝက်ခန့်ကိုမနက်တကြိမ်ညတကြိမ်ပုံမှန်တောက်တုံပေးခြင်းဖြစ်အသက်စီဖုန်းခြင်းနဲ့နှလုံးအစီပိတ်ခြင်းတွေကိုလည်းတတပြောက်ကင်းစေတယ်လို့သိရှိရပါတယ်။နံပါတ်5လေးဖြတ်ခြင်းမှာကောက်ွယ်ပေးခြင်း။လမ်းစဉ်မြန်မာလမ်းစံတရက်နေ့မှာရှားရွက်နှစ်ရက်သုံးရက်ခန့်ကိုစားသုံးပေးခြင်းဖြစ်အဲ့ဒီတလအ
ลิงอันยอกะมะมาเลยเกณฑ์เวซีเดลุสุบาเลยชาวยะโกนิเซนซาตองเนตุริฮาลิเพชินโกกากวยနိုင်เดลุตีอาบาเลยลิงอันยอกะชีตุริอนิเนเลชาวยะโกงะยอกกาจะตองผุรุเนเฮงกาฉะบีนิเซนตาตองเปชินผิดเลลิงอันยอกะโกตะตาเปียวกินซีเดลุตีชีอาบาเลนัมเบอร์17ไซพิซีมูโกปิยอซีฉินชาวยะมาไซพิซีมูโกชอชอไปနိုင်เดอะซีเดตะมิวปาวินนี่บาเล ชาวเยเยนะฮะอ๋อนาโกไซพิซิมูชอชอไปနိုင်တယ်ဟော်မုန်းတို့မျိုးထုတ်လို့နိုင်အောင်နှူးစွပေးတာကြောင့်ชาวเยကိုစားသုံးပေးခြင်းဖြင့်ไซพิซิมูကိုပြောစေတယ်လို့သိရှိရပါတယ်နံပါတ်19ကိုခံအားကောင်းစေခြင်းชาวเยမှာကိုခံဆွမ်းအားကိုမြင့်တင်ပေးနိုင်တယ်အစွမ်းသတ္တိပါရှိတာကြောင့်ชาวเยကိုစားသုံးပေးခြင်းဓမ္မမဟုတ်မနှက်အယထားခြင်းမှာပေါ်ပွားဆုနေတဲ့ရင်တွေထဲကိုชาวเยခတ်ပေးပြီးတတ်သုံးပေးခြင်းဖြစ
Number 18, Piana Dogwego, Tata Zichin. Dogwe Yadi Yala Chema, Shayago Sadon Pichin Ampie, Piana Dogwe Yogago, Jutin Kagwe Binandalo, Piana Dogwe Pichin Wule, Tata Piagin Zirelo, Tishia Vale. Dignation of Miawe Bikaragado, Shaya Ye, a Jew Anidin, Sashimu Jamme Pipare. The video lega, play the day to a Jew Shida Suye, like Shelly Ludo Bija Bule, Tansu Vale. The video lego, a sounding jishu video to a two win jizu tinshibare. Not a video at the de gule, taman jishu abi java onlu, tansu bare. Alome, say chanda chin, go y jama chin, bizon java zero, sutayene. The video lego, imabe, sounta laya bare.